တို့လည်းပွဲရင်တော့ဒါကြောင့်အိမ်ရောက်တော့ sneaker တွေတက်ကြည့်အိမ်ရောက် sneaker တွေတက်ကြည့်မှပြီးတော့အိမ်တော့မှ suit ဗီဒီယိုတစ်ခုတော့ရှိတာရောအဲကြော်ရတယ်နည်းဒါအရာချီပြီးတော့ရှိပြီထင်တယ်ပြန်ကိုယ်တို့ပြန်မပေါင်းပြီပြန်ပေါင်းပြီစိတ်စီရဲနေပါတဲ့လား sneaker အမေပြောသလိုနေရာတွေကဘာမှလုပ်လို့မရဘူးပြောပေမဲ့တချို့စိတ်တွေပဲခြိုက်တဲ့လူတွေလည်းပဲအကူလူခြိုက်တာအဲ့လိုပဲပေါ့နော်fabric တွေရုပ်တွေပါဆိုလို့ရှိရင်အခုပြောဆိုအဲ့ဒါဆော့啊ဆော့မှုမဟုတ်ဘူးလေဒီအလှပဲဒါတာလို့တဲ့အခုမြန်မြန်ကိုယ်ကရုပ်လေးတွေစခေါ်စီကိုယ်အိမ်မှာစုထားရှိရဲ့ချိုးလေးမှလည်းရှိရဲ့အဲ့လိုဘယ်နေဘိုးမှလည်းရှိရဲ့ထင်တယ်အဲ့လိုခေါ်တယ်အဲ့တက်တက်အဲ့ရုပ်တွေအဲ့ဒါဟိုဆော့မှုရုပ်တွေမဟုတ်ဘူးတဲ့မှာဒီတိုင်းပဲဒါတာလို့ display ပြထားလေလို့အိမ်မှာဒါမျိုးလေးရှိရဲ့ဆိုတော့တက်ပါအဲ့ဒါပြောတာဟိုဆော့လို့လည်းမြပါနဲ့ရုပ်ကအယုံမဟုတ်ဘူးလို့အဲ့ဒါပြောတာရှင်းပြတာဘယ်လိုလေးဒီခါကျရှိရဲ့အဲ့လိုကသူကစိတ်တူတယ်လို့ရှိရဲ့အဲ့တော့ဒီစုပြင်းထိုင်ကုန်ပေါ့ဗျာမထိုင်နဲ့တော့ကျွန်တော်ပြောအဲ့ထိုင်ကုန်ကလည်းမထိုင်ရဘူးပြပဲပြတာထိုင်ကုန်ပြတာဒါဘိုးကြတော့ဘယ်လိုမျိုးလေးစုခေါ်စီဒီမှာခေါ်ဆောင်မတူဘယ်ဘက်ကောင်လဲအဘွားကခေါ်ဒီမျိုးလုံးလေးနှလုံးမှာတစ်ချိန်ကလေးနဲ့ဟာလေခေါ်စီစုဟုတ်လားအဲ့တီရှပ်လည်းစုတယ်အယုတ်လည်းစုတယ်အခုစာအုပ်ကလိုက်ဝယ်တော့စာအုပ်ထွက်တယ်စာအုပ်ကကုန်သွားပြီလေဘယ်မှဝယ်လို့မရဘူးဖြစ်နေရှိရလူနေတော့မျှရအောင်ဘယ်အသက်ရရစုလားအဲဟိုအဖနက်ကတော့စုတာကတော့အကိုတို့အဲရောက်တဲ့အချိန်အစားကြီးဖနက်ကြီးကဟိုဒါပေမဲ့ဖနက်ကိုနောက်ပိုင်းတကယ်စုပြစ်တဲ့အချိန်ကတော့ဒီနောက်မှခုနဗာမီဆိုင်ကညီလေးတယောက်ရှိရဲ့ဟိုညီလေးရှိရဲ့လေသူကအမြဲပြောပြတယ်စနေကာကြောင်းတွေပြောပြတဲ့ခါကျတော့အဲနောက်တစ်ခေါက်ပြန်စုပြစ်တာပေါ့အဲ့ဒါကတော့ဒီဟိုကကြမှာဒီကိုဗစ်စာဖြစ်နေအိမ်မှာနေရတဲ့ခါကျတော့လုံးကြမရှိဘူးလေကိုတို့လည်းပွဲနေတာဒါကြောင့်အိမ်ရောက်တော့အစနေကာကြီးတက်ကြည့်အင်းရစနေခါလေးရိုက်ကြည့်မာပြီးတော့အိမ်တော့မှစုဖနက်ပုံးလေးဖနက်ဖုံးဖြူကြီးလေးတူတူစီရပဲအဲ့မှာကိုထားအိမ်မှာထားဖနက်ပုံးဖြူလေးဆိုလို့ရှိရင်ဖနက်ဘူးဖြူလေးဆိုလို့ရှိရင်တူစီရပဲမှားတာအဲ့လိုမျိုးအဲ့ဒီလိုအဲဗီဒီယိုတစ်ခုတော့ရှိတာရောအဲကြော်ရတယ်နည်းအခုဖနက်အရင်တည်းကဈေးအရင်မကြီးနေဘူးဘာလို့လဲဖနက်ကတစ်ခါကြောက်လို့ရှိလို့ရှိရင်ဈေးကြီးရဖနက်လည်းကိုနဲ့ဖစ်တယ်မဖြစ်တာရှိတယ်အကူကူဆိုရင်ဒီဘက်ကဟိုအဲချော်တယ်လို့ဆိုကိုသိမစည်းပြဘူးအကူချောင်းနဲ့ကြိုက်တဲ့ဖက်နဲ့ဒီကျွန်တော်ဆူတာပေါ့အဲ့လိုပဲအကူတို့ဟိုဒီ2000ခုနှစ် asset ဆောက်ပေါ်လေအကူတို့အဲ့ဖက်နဲ့ကို sneaker တွေယူခဲ့တာလေယူခဲ့ပြီးဂျာထဲမှာတစ်ခါပြန်ပြတ်သွားပြန်ကိုအလုပ်ရှိကွာကိုအလုပ်နဲ့ကိုဒီဖြစ်ပြီးဒီဘက်ခေတ်မှာတစ်ခါ sneaker ကိုဟိုတကယ်ကိုအခုထည့်ရတာတခုလို့စုဆောင်နေတာပြန်ဖြစ်လာတဲ့ခါကျတော့ကိုတို့လည်းပြန်စုပြန်တော့ဟုတ်တယ်ဘယ်လိုလုပ်ရှိမှာလဲရှိမယ်ထင်တယ်ရာချီပြီးတော့ရှိပြီထင်တယ်ပြန်ကိုတို့ပြန်မပေါင်းပြီပြန်ပေါင်းပြီစိတ်စီရဲနေပါတဲ့မစနေကအမေပြောသလိုနေရာတွေကဘာမှလုပ်လို့မရဘူးပြောပေမဲ့ဒါပေမဲ့ဟိုအချို့စိတ်တွေပဲကြိုက်တဲ့လူတွေလိုပဲအကူလို့ခြိုက်တာအဲ့လိုမျိုးပေါ့နော်ဟုတ်ဘာလို့လဲလို့အဲ့ဟာအကိုကလေးဆုံးလူမျိုးအဲ့ဒါကြီးစုစုပြောတာဘယ်လိုလဲမပြောပါဘူးမိကဒါပေမဲ့ချိပြီးသားဗုဒ္ဓတက်ဝဲနေတာလဲလို့နောက်တစ်မျိုးတည်းอ่ะနောက်တူဦးအကြရှင်းမဲ့ဒါကဒီမော်ဒယ်ဘဝကဒီမော်ဒယ်ကိုယ်လည်းအမေစိတ်ဝင်စားတကယ်တော့သူကဘာဖြစ်ကိုပြောနေဝင်နေတာကိုယ်လိုက်တော့ပြောတာအဲ့လိုမျိုးသူတို့ပြောနေတာထုံးစံအတိုင်းတစ်ခုရှိပါဟဲအဲ့ဒါကြီးဝယ်စုမစားရွှေစုလိုက်ပါလားလို့အမေပြောဆက်အကြကိုတို့လူငယ်တွေကဘာပြန်ပြောလဲအမေတို့ပြောတဲ့ရွှေကကျွန်တော်လူငယ်တွေတော့ဒါကျွန်တော်ရဲ့ရွှေပဲဆိုသူတို့ပြန်ပြောတာအဲ့တော့အားဝယ်လို့ဘယ်လိုမှလဲဆိုအဲ့ဒါ sneaker မှာဈေးွက်ရှိရတဲ့လားရောင်းဝယ်ရှိရတဲ့ဗတကယ်ပြောတကယ်လေးလာလို့ကြာအဲ့လို sneaker ကိုရောင်းဝယ်ဈေးွက်တွေရှိရယ်ပြစေးရှိရယ်အဲ့လိုနော်အဲ့လိုမျိုးဒီဘက်ကမှာဖြစ်လာလူငယ်တွေကပို့တော်ပါတယ်အဲ့လိုငုတ် channel သွားတာ channel အခု channel ကြီးသွားတာ channel ထဲမှာပြင်စာယူလူလိုတာလေးထပ်ပြေးပါနော်နောက်မှ AC mic channel ကိုမိတ်ဆက်ပေးမယ်နော်အခုကကြာလုံးနေတဲ့ကာလာလေးပဲဖြစ်လို့အရန်လာတော့မှပြတ်ကတော့နင်းနေတော့လှလာပြီเนาะဒီတက်ပူလောက်အောင်တော့စောက်ရမှာသူအပင်နေဖြစ်တဲ့ခါကျတော့အပင်နဲ့ချက်ချင်းကောက်ပြီးတော့ပြန်ဝင်ခိုင်းလို့မရသူ့အချိန်နဲ့သူတက်တဲ့ရောက်တော့မှသူကပွင့်မှာဟုတ်တယ်တိုင်းနေကအဲ့လိုမျိုးလေအဲ့ဒါကြောင့်ဟိုတယ်လေးပါစောက်ဖို့နော်တော်ပြီအကူကလေကျွန်တော်တစ်သက်လုံးလူတွေကိုဖြောပြေးလို့ပြန်လို့လာအဲ့တော့နောက်တစ်ခါကျွန်တော်လူတွေကိုထပ်ပြီးစတ်လုပ်ရတယ်လို့မလုပ်ချင်တော့ဘူးအဲ့ကျ resort တွေပါဖွင့်ပါလားလို့ပြောလို့ရှိရင်ကျွန်တော်မဖွင့်တော့ပါဘူးခုမှကုမီသားစုလို့ပြောရေးဆေးပဲအဲနေမယ်ပေါ့နော်ဟုတ်တယ်ခေါ်လာနေတဲ့လူရှိပဲအခုမျက်နှာလဲဟာနေတဲ့လူရှိမှအဲ့လူကိုကဆာဖလောက်ရမယ်ကွာဟာပြီးတော့သူဟာနေမယ်နဲ့တော့သူဖွင့်သွားပြီးသူဖွင့်တော့ဘာဖြစ်လာလူလဲဆိုတော့တခါထက်ခံစားနေတော့ပါပြီအဲ့ကြောင့်ပေါ့ easy လေးပဲတခြားလုပ်ငန်းလေးတခုပဲလုပ်တော့
တက်မှာဟုတ်ဟုတ်တယ်ဟုတ်တယ်အဲ့လိုတော့ပြောပါကားတော့မကားတော့เนาะပြန်တော့အဲ့စင်မပြန်မတက်တော့မကားတော့เนาะအဲ့ဒါတော့ change တည်အခြား program လေးတွေ game flow တဲ့ program လေးဒါမှမဟုတ်ရှင် series series တွေမှာဟိုမှာ character လေးတစ်ခုနဲ့ပါလာအဲ့ဒါမျိုးတော့ပါလာကောင်းပါလာမယ်ခေါင်းဆောင်မင်းသားအနေနဲ့တော့ဘာကြောင့်မပါတော့ဒီတက်ရွေးရောက်မှာခေါင်းဆောင်မင်းသားတို့ဖြစ်မလားဗျာဟုတ်ကဲ့ဒါပဲကောင်းပါလေဗာလေလူစုံတက်စုံလုံးလုံးနေတာလုံးလုံးပါတယ်အလုပ်ကတော့လုပ်ရမှာပဲလေစာမှုတော့ကိုလည်းရှိတယ်နေထိုင်ရေးလည်းရှိတယ်ခါကြောင့်လုံးကတော့လုံးကြရအောင်လို့เนาะဟုတ်စတဲ့ကြီးစတဲ့ကြီးလိုရတာကြီးအဲ့အဲ့ဟာကြီးတော့ကျွန်တော်နေတိုင်းနေတိုင်းကားရတာရေတော့ကဒီလားနေတိုင်းနေတိုင်းလုံးအဲ့လိုစတဲ့ထုတ်ပြီးလုံးရတဲ့ခါကျတော့လုံးကိုကျွန်တော်အဲ့လောက်ကြီးတော့အတက်ရတူရောလာတဲ့ချိန်မှာလုံးတင်းတော့မလုပ်တော့ကျွန်တော် body ကရမ်းပင်မဲနေညာဘောင်းများဆိုကျွန်တော်အေးပြက်ခဲ့တာခုမှကျွန်တော်အေးဆေးလေးနေနေရအေးဆေးပဲဖက်တာတော့เนาะကျေးဇူးတင်တယ်အားလုံးကျေးမှန်ပါတယ်เนาะမတိရတော့ကြာပြီ thank you ပါကျေးဇူးပါဟုတ်